يا يجي يا يكو كنابو يجي يا تبوني
ဒုက္ခနာသစ္စာယောဂီရောအတွေ့အကြုံပဲဝင်ဝင်ပြစ်တိမှုပဲဖြစ်ဖြစ်နာဂဝေအတန်ကြာကြာအားလုံးဒီယောဂီရောလောက်နေတာတစ်ခုမှမဟုတ်သဘာဝတရားများသူ့အကြောင်းအားလျော်စွာဖြစ်ပေါ်နေကြတာဒီနေ။ဒါကြောင့်ယောဂီတို့ကအဲ့ဒါကိုကြည့်ပြီးတော့ဩဒါတွေဟာသူ့သဘာဝသူ့သဘောအလျောက်အလုံးလုံးနေကြခြင်းသာဖြစ်တယ်။ငါလေးမဟုတ်ငါနဲ့လေးမဆက်ငါနဲ့လေးမပတ်သက်ပါရောလားလို့ယောဂီတို့အဲ့ဒီတော့နှလုံးသွင်းကြရမယ်။ငါလေးမဟုတ်ငါလည်းမပတ်တဲ့ငါလည်းမသက်ဆိုင်တဲ့သဘာဝတရားတို့လည်းတို့လောက်ဆောင်နေကြပြီတို့လည်းတို့လောက်ဆောင်နေကြပြီသဘာဝတရားများတို့လောက်သူလုံနေတာပေါ့ငါလုံတယ်လို့မထင်လိုက်ပါနဲ့ငါလုံတယ်ဆိုရင်အဲနာကြီးရဲ့တရားတန်ပဲကြားပါကြံတဲ့အတန်မကြားပါနဲ့တော့ပြောလို့ရရမှာပေါ့သာရကုဏ္ဏကျင်နာကိုလည်းမနာပါနဲ့မထုံပါနဲ့မကျင်ပါနဲ့တော့ပြောလို့ရရမှာပေါ့စေကလေးကိုလည်းမတွေးပါနဲ့တော့ပြောလို့ရရမှာပေါ့ယခုအဲ့ဒီလိုလည်းတခုမှပြောဆိုတမ်းပြင်းလို့မရတဲ့အတွက်ကြောင့်ငါမဟုတ်ဘူးငါမဟုတ်တော့ဘသူပါလဲဘသူမှမဟုတ်ဘူးသဘာဝတရားရုပ်ဆိုတဲ့သဘာဝတရားနာမ်ဆိုတဲ့သဘာဝတရားဒီသဘာဝတရားတို့ကသူ့လို့သူလှုပ်ဆောင်ပြီးကြာခြင်းသာဖြစ်တယ်သဘာဝတရားများသူ့လို့သူလှုပ်ဆောင်ပြီးကြာခြင်းသာဖြစ်တယ်
ما فا ما بيان هاو ما زا دي غو مو با بي اتاين با دي ميو بيا زوا دو بارامي دو دو شي غو مو با بي اتاين با دي ميو بيا زوا دو نيان دو دو شي غو مو با بي اتاين با دي ميو بيا زوا دو فو ازوان ساي ازوان نو ازوان دو شي غو مو با بي اتاين با دي ميو بيا زوا دو تغو اي دي با شي غو مو با بي اتاين با دي ميو بيا زوا دو جو زو جين شي غو مو با بي ايگه دو بوين دو مو بي بي جا گون دو بيا جين ازو زو دو اي گون دو جين زو دو تغو رو دو جاو الو دو يو گي درو زين باو دو دي دو ران دم جا دو دانا کو دو สาธิธรรมญาณต่อตีละกุฏโฏมวลญาณอัตถธรรมญาณต่อภาวนากุฏโฏโดติคงโนจิสุโตตะโกโตโตจังอาลังโตนะก้าวนัญญะนาบังโตเนตะกวะอิยอกิตระเซอะปังโตติอาลังโตลุเยมีตาสุอะปังโตติเจมมาบาเซตะติชันตาบาเซตะติ โยคะบะยะด้วยเกวินทัจจะบาเสตติสีวะอุสสาด้วยตุตตะนัจจะบาเสตติโภคันด้วยจีมาจะบาเสตติเทศะเลวะปะตะยะโกหน่วยกุสวะท้อด้วยอิญญินโตมุตัจจะบาเสกงตติ ဒီရနေ့ရစကန်ဆွမ်းအာယုံဆွမ်းနေစွာအတုရှင်မှာဘုရားတော်မိဘဥစ္စေတော်မတော်တော်အားလူကြီးမှပြီးတော့ယောဇဉ်နေတောင်းတာလူစီစုစီတဲ့မိသားစုရဲ့ပေါ့ပေါ့ကုသိုလ်ဖြစ်ပါလေအလုံးတော်လူကြီးမိသားစုတို့အားအညီယ ဆောင်းဒုရှင်ရှင်ရဲ့တရားဒေသနာအတုရှင်ရှင်ယနေ့အတုရှင်မိသားစုတို့တွေယနေ့အတုရှင်မိသားစုတို့တွေယမံပါစေယမံပါစေစန္ဒပါစေစန္ဒပါစေယောဂရွေကေဝေပါစေပါရိတိဝေပါစေဣမရွေတောတ္တပါစေ ဘုံကံတွင်ကြီးမားပါစေဘုံကံတွင်ကြီးမားပါစေသစ္စာတွင်တိကျပါစေသစ္စာတွင်တိကျပါစေဝေယဝိသကုသိုလ်ရှင်တွင်ဝေယဝိသကုသိုလ်ရှင်တွင်ဉာဏ်မှာပါစေဉာဏ်မှာပါစေဉာဏ်သာပါစေဉာဏ်သာပါစေယောဂံတွင်ကေဝေပါစေ ဒီဘဝတွင်တောတဲ့ပါစေဒီဘဝတွင်တောတဲ့ပါစေဘုံကံတွင်ကြီးမားပါစေဘုံကံတွင်ကြီးမားပါစေသစ္စာတွင်တိကျပါစေသစ္စာတွင်တိကျပါစေဒီလိုဘုံတို့ဒီကနေ့တခါလေးဆုံးကအာယုံပြုပြီးတော့ပြဇဝကနာဆင်ခြင်လိုက်ရမယ်ဒီစာဝေဆွလိုက်ပါဒီစာဝေ ဒီလိုရှင်မှာမေလုံးမဟုတ်ဤရာဇာဤဘုရားမိရှင်ရောင်ရဲ့အမြဲတမ်းမောဂန်ရာတရားသာသနာခြင်းရဲ့ရာကိုခြင်းတော်၌စေဝိနာဟောင်းဒီတည်းရှိ
然后也今天在看家，新疆人家的在那上面，第一个看哪一个？啥子？他在上面呀？然后我要那个工作，我申请的嘛，我才能有那个工作上面呀？